တော့ဘူကြီးလောက်ထိတော့မြောက်သေးဟုတ်တော့ဘောအိတ်ကအမနိုင်ပြောလို့ရှိရင်မင်းသမီးကိုသဘောကျလို့ပို့ပြီးကြီးဖြစ်တာပေါ့နော်ဆိုတော့ဘောသဘောကျရင်မင်းသားတသက်ရှိရပေါ့အဲ့တော့ဘူကြီးထက်ညီမအတွက်ပူရင်ခုံစရာကောင်းတဲ့မင်းသားရှိရဲဆိုတော့အိတ်ကတော့ဘောဒီမင်းသမီးလေးကိုအရန်သဘောကျလို့ကြီးဖြစ်တယ်ပြောကြည့်ရင်ကြည့်နေသူတို့တယောက်ရဲ့ရိုရာကိုပို့ပြီးတော့ကြိုက်တာပေါ့နော်ဆိုတော့ပို့ပြီးတော့အိတ်ကလေးကိုဟိုပတ်တိုင်းစောက်ကြည့်နေကြာနေပြီးတော့ဒီလိုမျိုးဒုံးတိပြီးသွားတဲ့ခါကျတော့စနေတဲ့ငွေရောက်လို့ရှိရင်တော့အလိုလိုနေရင်တော့လှုပ်ရှားမရှိပဲနဲ့လွဲနေရမျိုးတော့ဖြစ်ပါတယ်ဟုတ်အဲကိုရီးယားမိသားပါပဲလီဒုံဥပါဟုတ်နော်ဘောအရန်သဘောကျဟုတ်အဲ့လိုမျိုးကရွှေရှင်နေမှာပဲရှိမဲ့တင်တယ်ဟုတ်သဘောကျခြင်းအောင်မှပြင်မှာဘလို့ရှားမလဲပြောရှားပေးပါဟုတ်မတင်ရတော့မရှားအဲ့နှမျိုးစလုံးပါပဲဝေါးအခုမှကြာအဲမင်းသမီးတာပါမယ်ဆိုလို့ရှင်တော့သွားပြီးတော့ပြင်မှာမြင်ဘူးသိရအောင်တော့ကြည့်ရမှာပေါ့ဟုတ်ဟိုကိုထက်ကိုပို့ပြီးတော့အားပေးကြမယ်ကိုထက်ကိုပို့ပြီးသူ့အကြောင်းပို့တိကြလိမ့်မယ်လို့တော့ဘောကပြောလင်းနေဘာလို့ဆိုတော့ဘောကလည်းဒီ series ကိုကိုရီးယား drama ကြည့်ရင်ပြိတ္တတယောက်အနေနဲ့ပဲကြည့်ရဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ပြီးတော့အရင်လည်းအချိန်လည်းမပေးနိုင်တာလည်းပါတယ်ဒါပေမဲ့အဲ့ဒီဇကားလေးကတော့တော့ဘောတို့အကုန်လုံးပေါ့နော်ဆွဲဆောင်တဲ့အတွက်အရင်ကဇက်အိမ်ခိုင်းနဲ့ဇလန်လေးတပုတ်ဖြစ်တဲ့အတွက်ကြောင့်လို့အရင်သဘောကျပါတယ်ဟုတ်ဟာပြိတ္တတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်အများကြီးလည်းကြိုးစားတော့ပါအောင်မယ်2020မှာလည်းမတူညီတဲ့အမှုပညာတွေအများကြီးချပြတော့ဖို့ရှိပါတယ်အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင့်